Thank you.
ဝါခဟောင်းစခန်းကိုတိုက်ခိုက်ချိန်မုံရန်ရရမတိုင်းမီကပဲလက်နက်ကြီးများနဲ့စတင်ချိန်မုံပြက်ကနိုင်ဖို့နဲ့တံများစုဖွဲ့နေရာယူနိုင်ရန်ပြင်ဆင်ခဲ့ပါတယ်။အရင်ကကေအန်ယူများတခုတ်ထုတ်ခဲ့တဲ့ဆင်လန်းဟောင်းများကားလန်းဟောင်းများကိုရှေးလန်းစစ်မြေပြင်အင်ဂျင်နီယာတပ်မှမိုင်းရှင်းခြင်းဘူရိုစာပြားဖြင့်လမ်းပေါက်ခြင်းလက်နက်ကြီးများနေရာပြင်ဆင်ပေးခြင်းတို့ကိုဆောင်ရွက်စေခဲ့ပါတယ
ကျွန်တော်တို့ရဲ့ဝါကဟောင်းစခန်းမှာရှင်ရမ်းမှ၄၄၁နေပြည်တော်မှနဲ့တိုက်ပွဲဝင်ချိန်မုံကြီးတက်မှတိုင်မှုတို့ဟာရရှိများကိုတွေ့ဆုံပြီးတော့စစ်စေးကိုကံမှုဖွဲ့မှုမှာကြားခဲ့တာများကိုအသေးစိတ်ထပ်မှနှိမ့်ပြီးတဲ့နောက်ရရမတိုင်းမီကပဲကကကြီးအရန်လက်နေကြီးတက်ခွဲမှစိန်ပြောင်းကြီးများနဲ့ဝါကဟောင်းစခန်းတွင်ကိုကြိုတင်ချိန်မုံပစ်ကူပေးစေခဲ့ပါလေ ဝါခါဟောင်းစခန်းတိုက်ပွဲကာလ1989ခုနှစ်မေလ9ရက်နေ့မှာစစ်ကြောင်းနေသည့်အတွင်းတမန်တော်ကနိုင်ငံတရားကောင်းအရာရှိနှုတ်တခြားအဆင့်စစ်သည်32တုံးဆက်တုံးတို့တိုင်းငယ်ဆက်တောင်ကြီးမြေကမ်းမှာရှိတဲ့မြောက်ဝတီမြို့ကလေးဟာပုံမှန်ပြန်လဲပြီးတော့စီကားလျက်ရှိကဝါခါဟောင်းစခန်းမှာပြစ်ခတ်မှုဒဏ်မှာလွတ်ကင်းကအေဂျင့်တရားစွာနဲ့